တငယ်ချင်းများအားလုံးမင်္ဂလာပါ Food PKK Channel မှာပြန်လည်ကြိုဆိုပါရစေကျွန်တော်ဒီနေ့ဝတ်တာလုံးကြော်လေးလာပြီးတော့လှုပ်ပြသွားမှာဖြစ်ပါတယ်တငယ်ချင်းတို့ကြားကြတဲ့ဆိုရင်လိုက်ပြီးတော့လှုပ်စားကြည့်ကြည့်ပါเนาะအရန်ကိုစားလို့ကောင်းပါလေเนาะဒီမှာ sampling တပင်ကိုကျွန်တော်ဒီမှာပပပပလေးတွေလီးထားပါတယ်ဒါကတော့ထောင်းရတာလွယ်ကူပါပါเนาะပြီးရင်ကျွန်တော်ဒီမှာပဒဲကိုလည်းလီးထားပါတယ်ကျက်သုံးမိတ်ကြတော့ကျွန်တော်ဒီမှာနှစ်ပင်သုံးထားပါတယ်ကျက်သုံးမိတ်လေးတွေကိုလည်းလီးတာပေးပါနော်ကျက်သုံးမိတ်လေးရသလိုနှစ်နှစ်ပင်လည်းရပါတယ်ကျွန်တော်နှစ်နှစ်ပင်မရှိတဲ့အတွက်ကြောင့်ကျက်သုံးမိတ်ပဲကျွန်တော်သုံးလိုက်ပါတယ်ပြီးရင်ရှောက်ဘလူးရွက်ပါနော်ရှောက်ဘလူးရွက်လေးတွေကိုလည်းခလဲအယူတိုင်းလေးတွေကိုဒီနေရာမှာခြွေထားပေးလိုက်ပါနော်ခြွေထားပေးပြီးဆိုလို့ရှိရင်သူ့ကိုကျွန်တော်တို့ဒီနေရာမှာပပပပလေးတွေပေါ့နော်လာပြီးတော့လီးတာပေးလိုက်ပါဒါကတော့ကျွန်တော်တို့ဒီဝတ်တာကြီးထဲမှာပေါ့နော်ထည့်ပြီးတော့နေဖို့အတွက်ဖြစ်ပါတယ်ပြီးရင်ကြက်တုံနီကြတော့ကျွန်တော်ဒီမှာတလုံးထည့်ပါတယ်ကြက်တုံနီလေးတွေကိုလည်းဒီမှာပပပပလေးတွေလီတာပြီးလိုက်ပါလီတာပြီးပြီးဆိုလို့ရှိရင်ကျွန်တော်တို့စပြီးတော့ထောင်းပါမယ်ကြက်တုံပြူထည့်ပါမယ်ပြီးရင်အစောအထောင်းထားတဲ့ဒီဆက်ပလင်နဲ့ပဒဲကောလေးတွေကိုဒီနေရာမှာအားလုံးညက်သွားအောင်ရောပြီးတော့ထောင်းပေးလိုက်ပါဒီလိုမျိုးအနေငယ်ညက်လာပြီးဆိုလို့ရှိရင်ရပါပြီနော်ဒါကတော့ဝတ်တာကြည်ပါနော်ဝတ်တာကြည်ထဲမှာအစောအထောင်းထားတဲ့ဟာလေးတွေကိုအကုန်ထည့်ပါမယ်ပြီးတော့အရသာမုတ်လေးအနှင်းငယ်ထည့်ပါမယ်အရသာမုတ်ထည့်ပြီးဆိုရင်ဆန်လော်တောင်းထည့်ပါမယ်ဒါကတော့ဆန်လော်တောင်းပါနော်ဆန်လော်တောင်းလုပ်တဲ့နီလန်းလေးကိုလည်းကျွန်တော်နောက်ထပ်ဗီဒီယိုလေးတွေမှာတင်ပေးသွားမှာဖြစ်ပါတယ်ပြီးရင်ငံပြာရီထည့်ပါမယ်နံပြာရရတော့ဒီညမှာအရင်မပေးများစေပါနဲ့เนาะပြီးလို့ရှိရင်ငရုတ်ဒီအကြက်မုတ်ထည့်ပါမယ်ငရုတ်ဒီမုတ်ထည့်ပြီးဆိုလို့ရှိရင်ဆိုတော့ကျွန်တော်တို့ပပပါလီလာတဲ့ကြက်တုံနီနဲ့ကြက်တုံမိတ်ပြီးရင်ရှောက်ဘလူးရွက်လေးတွေကိုအကုန်လုံးရောပြီးတော့ထည့်ပေးပါအရင်ကိုစားလို့ကောင်းတဲ့အကြော်တပွဲဖြစ်ပါတယ်เนาะလိုက်ပြီးတော့လှုပ်ရှားကြည့်ကြည့်ပါเนาะပြီးရင်ကျွန်တော်တို့အားလုံးကိုဒီညမှာတမတော့အောင်ရောပြီးတော့နေပေးပါเนาะအဲကျွန်တော်နောက်ထပ်လည်းဒီလိုမျိုးအကြော်မျိုးလေးတွေကျွန်တော်တင်ပေးသွားမှာမို့အဲဒီလိုမျိုးအကြော်မျိုးလေးတွေပေါ့နော်မတူညီတဲ့အကြော်မျိုးလေးတွေကိုတကယ်ကြီးတော့ကြိုက်ရတယ်ဆိုတော့ကျွန်တော်ရဲ့ page လေးကို like and follow လေးလုပ်ထားပေးကြဖို့ကျွန်တော်တောင်းဆိုလိုက်ပါရစေနော်ဒီညမှာအလုံးရောနေပြီဆိုရင်နိုင်ဝက်လောက်နှက်ထားပေးပါနိုင်ဝက်ပြည့်ပြီးတာနဲ့ကျွန်တော်ဒီညမှာသူ့ကိုလုံထားပေးလိုက်ပါနော်ကျွန်တော်ကဒီညမှာအပြားလေးကျွန်တော်လုပ်ထားသလိုအလုံးနေလေးလုပ်ထားပါတယ်ဒါကတော့ကိုအဆင်ပြေသလိုပါနော်ဒီလိုမျိုးဖြည်းဖြည်းချင်းပေါ့နော်အားလုံးကိုဆုပ်နေပြီးတော့မှအဲ့လိုမျိုးခက်ပြပြလေးကျွန်တော်တို့ညမှာလှုပ်တာပြလိုက်ပါအလုံးလဲကျွန်တော်ဒီညမှာလှုပ်တာပါတယ်နော်ဒါကတော့ကိုယ်အဆင်ပြေသလိုပါနော်အားလုံးပြီးသွားပြီဆိုလို့ရှိရင်ကျွန်တော်တို့မှစပြီးတော့ကြော်ဖို့အတွက်စီထည့်ပါမယ်စီရတော့ဒီညမှာခက်မြမြလေးတုံးပေးပါနော်စီလေးလေးအနေငယ်ပူလာပြီဆိုလို့ရှိရင်ကျွန်တော်ဒီမှာအစောကလောက်လာတဲ့ဒီအသားပြားလေးတွေကိုထည့်ပေးပါเนาะပြီးရင်ကျွန်တော်ဒီမှာအလုံးနဲ့ကျွန်တော်လုံထားလိုက်ပါတယ်တကယ်ညို့ကြိုက်ရတယ်ဆိုလို့ရှိရင်ဒီရဲ့နီလန်လေးတိုင်းလိုက်ပြီးတော့လှုပ်ရှားကြည့်ကြည့်ပါเนาะတကယ်လို့ကိုမသိတာရှိဘူးဆိုလို့ရှိရင်လည်းဒီ Facebook ရဲ့ comment အောက်မှာပဲပြ YouTube ရဲ့ comment အောက်မှာပဲပြည့်လာပြီးတော့မျက်နှာပြလို့ရပါတယ်ကျွန်တော်တို့တစ်ဖက်ကိုကြက်သွားပြီးဆိုလို့ရှိရင်နောက်တော့တစ်ဖက်ကိုကြော်ပြလိုက်ပါเนาะနှစ်ဖက်လုံးဒီလိုမျိုးညီကြဲလေးရလာပြီးဆိုလို့ရှိရင်သူ့ကိုစီစကားလေးနဲ့စစ်တာပြလိုက်ပါเนาะအရန်ကိုစားလို့ကောင်းတဲ့အကြော်သမျိုးပဲဖြစ်ပါတယ်เนาะဒါကတော့နောက်ထပ်အလုံးကျွန်တော်လောက်တာပါအလုံးလေးတွေလည်းဒီမျိုးဟိုဘက်ဒီဘက်ပေါ့နော်နီနီရေရေလေးရလာပြီဆိုလို့ရှိရင်ဖယ်ထားပေးလိုက်ပါနော်ကျွန်တော်ကတော့ဒီဝတ်တာလုံးကြော်လေးကိုအရင်ပဲကြိုက်ပါတယ်ဒါကတော့သူနဲ့တွဲစားတဲ့အချင်းကြီးပါနော်အချင်းကြီးကတော့ကိုကြိုက်တဲ့အချင်းကြီးသုံးရင်သုံးလို့ရပါတယ်ကျွန်တော်ကတော့ဒီနေရာမှာ ready made လောက်လာတဲ့အချင်းကြီးပဲကျွန်တော်သုံးလိုက်ပါတယ်ဒါလီရတော့ဝတ်တာလုံးကြော်လေးပဲဖြစ်ပါတယ်ကျွန်တော်ဗီဒီယိုလေးကိုအစားဆုံးလေးလိုက်ပြီးတော့ကြည့်စုပေးတဲ့တငယ်ချင်းတယောက်စီတိုင်းကိုကျွန်တော်အများကြီးကျေးဇူးတင်ပါတယ်ကျွန်တော်နောက်ထပ်လည်းဒီလိုမျိုးအကြုံမျိုးလေးတွေတင်ပေးသွားမှာမို့ကျွန်တော်ရဲ့ channel လေးကို like and follow လေးတွေလောက်ထားပေးဖို့ကျွန်တော်တောင်းဆိုလိုက်ပါရစေဒါကတော့ကျွန်တော်မပိုင်အတွက်ပါနော်မပိုင်အတွက်ကျွန်တော်ကြော်ထားပါတယ်အမ်မပိုင်ရတော့ကောင်းတယ်လို့တော့သူပြောတာပဲနော်
ားလုံးပဲကျေးဇူးတင်ပါတယ်ကျွန်တော်ဗီဒီယိုလေးကိုအစားအစာလေးလိုက်ကြည့်ပြီးတဲ့တငယ်ချင်းတောင်းစီတိုင်းကိုကျွန်တော်အများကြီးကျေးဇူးတင်ပါတယ်ကျွန်တော်နောက်ထပ်ဗီဒီယိုမှာပြန်လည်ဆုံတွေ့ကြပါမယ်နော် bye bye